မိုးလေဒီမှာရေစက်ဘယ်သူချမှာတော့ဘဘကြီးရေစက်လာချဖို့ကဘယ်သူလာချမှာဟုတ်ကဲအခုလို့လှူဒန်းပေးရတဲ့ဟုတ်လားစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံပါစေလို့ဟုတ်လားဘဘကြီးအခုလို့လှူဒန်းပေးရပေါ့နော်ကျေးဇူးများတင်ပါဘဘကြီးဘဘကြီးရမှာကျွန်တော်တို့တော်လိုင်းသမားတွေကျွန်တော်တို့ရဲဘော်တွေလာလူပေးသွားကြည့်စမ်းမျက်မှန်နေနေတော့သူကအမှန်ကိုဖြစ်နေတာမျက်မှန်နေတယ်နော်ဘဘကြီးကလာလူပေးသွားတို့ဘလို့ဘဘကြီးကကွာတို့ရဲဘော်တွေအတွက်မှလိုအပ်တဲ့ပစ္စည်းလာလူပေးသွားတာကျေးဇူးတင်တယ်နော်ကျေးဇူးပါလို့ကျေးဇူးပဲဒီမှာ